Okay, TBH stuff ကနေကြိုဆိုပါရစေကျွန်တော်ဒီနေ့မှာ laptop တစ်လုံးကို review လုပ်ပြီးသွားမှာပါ MSI ရဲ့ Prestige 15 A10 SE ပါဆိုတော့ဒီ laptop ကိုတော်တော်များများမြင်မှုကြမယ်လို့ထင်ပါတယ်ကျွန်တော်အရင်တစ်ခေါက်ကလည်း review လုပ်ပေးထားပူပါတယ်ဒါပေမဲ့အဲ့ဒီတစ်ခေါက်နဲ့ဒီတစ်ခေါက်နဲ့ကမတူတော့ပါဘူးအပြင်ပိုင်းကတော့တော်တော်လေးတူတယ်ကျန်တဲ့အစိပ်ပိုင်းတွေတော်တော်လေးတူတယ်ဒါပေမဲ့အဓိကအရေးကြီးတဲ့သူ့ရဲ့ CPU ကလုံးဝအသစ်ဖြစ်သွားပါပြီဒီကောင်ရဲ့ design တွေဒီကောင်ရဲ့အသွင်ပြင်တွေဒီကောင်ရဲ့ ports တွေဘာညာကိုကျွန်တော်များဆတော့အသေးစိတ်တော့ပြောပြမနေတော့ဘူးအဲ့ဒါအရင်ဗီဒီယိုမှာလည်းပြန်ကြည့်လိုက်လို့ရတယ်အဲ့ဒါနဲ့အတူတူပဲကဲဆိုတော့ဘာပဲပြောကျွန်တော်တို့ overall လေးတော့ပြန်ပြောမယ်ဒီကောင်ရဲ့ finish ကလုံးဝ gray အဲ့ဒါဟိုမှာ blue accent လေးနဲ့သုံးပေးထားတယ် MSI မှာမြင်နေကြကျွန်တော်တို့ gaming accent နေနဲ့မတူဘူးပြီးတော့ဒီကောင်က lightweight ဖြစ်တယ် thin and portable ဖြစ်တယ်ပြောမယ်ဆိုလို့ရှိရင် 1.6 kg ပဲလေးတယ်ဆိုတော့ဒီကောင်ကိုကျွန်တော်တို့ကစကလုံးတစ်လုံးထဲမှာdescribe လုပ်ပြပါဆိုလို့ရှိရင် thin and light battery powerhouse လို့ပြောလို့ရပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့မှာသုံးထားတဲ့ CPU နဲ့သူ့မှာသုံးထားတဲ့ battery နဲ့ကလုံးဝကျွတ်စင် CPU ကလည်း 15W TDP ပဲရှိတယ်။ power ထွက်ပေးတာကလည်းများတယ်။ဆိုတော့ performance ကိုလည်းကိုကအများကြီး sacrifice လုပ်စရာမလိုဘဲနဲ့အများကြီးကြီးတဲ့သူနဲ့မှမလိုက်လာတဲ့ battery 82Wh ယူထည့်ပေးထားတယ် 82Wh ဆိုတာလုံးဝ air စတုံးကြီးပဲ။ဆိုတော့ကျွန်တော်တို့ဒီကောင်ကို normal usage ပေါ့နော်ဒီတိုင်း mixed usage သုံးမယ် Wi-Fi လေးပါလေးချိန်ထားမယ် web browsing လေးပါလေးလုပ်မယ် YouTube လေးပါလေးကြည့်မယ်တချို့သော productivity test လေးတွေလုပ်မယ်ဆိုလို့ရှိရင်73နာရီ14နာရီလောက်ကတော့အသာလေးသွားပါတယ် Okay ဆိုတော့ကျွန်တော်တို့ဒီကောင်ကိုဖွင့်ကြည့်လိုက်မယ် 100 lid ရတယ်သူ့ရဲ့ keyboard layout က15လက်မရှိတဲ့ body ဆိုပေမဲ့သူတို့က number ကိုထည့်ပေးမထားဘူးဆိုတော့ဘာဖြစ်လဲဆိုတော့သုံးရတာပို့ပြီးတော့ symmetrical ဖြစ်တယ်number တွေနဲ့အများကြီးအလုပ်လုပ်ရတဲ့လူမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်ကဒီကောင်မျိုးလေးကိုပို့ကြိုက်တယ်အောက်ဘက်က trackpad ကတော့နည်းနည်းလေး irregular shape ဖြစ်နေတယ်ဒါကတော့ 15-inch thin and light နည်းနည်း possible ဖြစ်အောင်လုပ်ထားတဲ့ကောင်ဆိုလို့ရှိရင်နောက်ပိုင်းကဒါ trend လိုဖြစ်လာပြီဘယ်ဘက်အပေါ်ထောက်မှာ fingerprint လေးပါတယ်ဆိုတော့ fingerprint ပါတာမကောင်းလားဆိုတော့ကောင်းတော့ကောင်းတယ်ဒါပေမဲ့ window hello IR camera လောက်တော့မကောင်းဘူးပေါ့နော်ဒါပဲပြောမပါတာတက်တော့ပိုကောင်းပါတယ်ဆိုတော့သူ့ရဲ့ screen ကကျွန်တော်တို့ 15.6 inches 1080p IPS LCD 100% sRGB coverage ဖြစ်တယ် Delta E က less than 2 ဖြစ်တယ်ဆိုလိုချင်တာက color accurate တော်တော်လေးဖြစ်တယ်ဆိုတော့ graphic designer တွေ video editor တွေအတွက်အများကြီးပိုအဆင်ပြေစေတဲ့နောက်တစ်ချက်ရှိသေးတယ်အဲ့ဒါသူ့ရဲ့ CPU သူ့မှာသုံးထားတဲ့ CPU က Intel ရဲ့နောက်ဆုံးပေါ် Comet Lake ဖြစ်သွားပြီဆိုတော့ Intel မှာကြံ့လို့ပြောရင်ကျွန်တော်တို့အရင်ကလိုမျိုးမရိုးရှင်းတော့ဘူးဘာလို့လဲဆိုတော့ lineup ကနှစ်ခုဖြစ်သွားတယ်ဗျ Ice Lake ရဲ့ Comet Lake ရဲ့ဆိုပြီးနှစ်ခုဖြစ်သွားတယ်ဒီကောင်က Comet Lake ထဲက series တွေကအမြင့်ဆုံး Core i7 10-710U ကိုသုံးမိထားတယ်ဆိုတော့ 10-710U ဆိုတာဘာလဲ10ဆိုတာတော့သူတို့ရဲ့ generation ပေါ့နော် 710U ဆိုတာကြတော့သူရဲ့ processor နာမည် U ဆိုတဲ့အတိုင်းပဲထုံးစံအတိုင်းဒီကောင်က low power ဆိုတာ low power consumption ကိုပြောချင်တာအရင်ကကောင်တွေမှာလိုမျိုး low power ဖြစ်လို့ low performance ဖြစ်မနေတော့ဘူးဘာလို့လဲဆိုတော့ဒီကောင်မှာ 6 core 12 thread ဖြစ်သွားပါပြီဆိုတော့ Intel ရဲ့ဒါပထမဦးဆုံးသော U series တွေမှာ6 core ထည့်ပေးထားတဲ့ကောင်မှာတစ်ချိန်တည်းမှာပဲ efficient လည်းဖြစ်သလို powerful လည်းဖြစ်တယ်ဆိုတော့ဒီ 6 core ကအရင်တုန်းကကျွန်တော်တို့ 9950H လိုမျိုးပေါ့နော် thin and light တွေမှာမပါတဲ့ chip တွေနဲ့ရှင်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကောင်က 20 to 25% လောက်ပဲပို့ပြီးတော့နေတယ်ဒါပေမဲ့ battery consumption မှာကျတော့တစ်ဝက်လောက်ကိုတက်တာတယ်ဆိုတော့အဲ့ဒီတစ်ချက်ကြီးကအရန်ကိုမိုက်သွားစေတယ်တကယ်တမ်းကဒီ 10-710U chip က15လက်မ14လက်မတွေမှာမပါတာမဟုတ်ဘူးသူက U series processor ဖြစ်တဲ့အတွက်ဥပမာ73လက်မလို့ laptop တွေမှာလည်းထည့်ထားတယ်ဒါပေမဲ့အဲ့ဒီကောင်နေနဲ့မှာအဆင်မပြေဘူးဘာလို့လဲဆိုတော့ဘယ်လိုပဲ low power consumption လို့ပဲပြောနေပါစေ performance အများကြီးထွက်တယ် power အများကြီးထွက်တယ်ဆိုလို့ရှိရင်เนาะ heat ကတော့အများကြီးထွက်စမြဲပဲဆိုတော့အဲ့ဒီအချက်က73လက်မတွေမှာတော့ 10-710U သုံးလို့အဆင်မပြေဘူးဆိုတဲ့အချက်ပဲဒီကောင်မှာကျတော့ဘာဖြစ်လို့အဆင်ပြေနေတာလဲ MSI တွေက Great Thermal တွေနဲ့နာမည်ကြီးရတော့ဒါအားလုံးမသိမှာပါဆိုတော့ဒီကောင်မှာ MSI ရဲ့ Cooler Boost 3ကိုသုံးပေးထားတယ်ဒီကောင်မှာ fan 2လုံးပါတယ် heat pipe က3ချောင်းပါတယ် internal cooling ကတော်တော်ကောင်းတယ် external cooling ကျွန်တော်တို့ air flow တွေအနေနဲ့မှာလဲသူ့ရဲ့ intake တွေ exhaust တွေကအပေါက်ကြီးတွေအများကြီးလုပ်ပေးထားတယ်ဒီလိုမျိုး air flow လုပ်စရာ surface area တွေအများကြီးလုပ်ပေးထားတယ်ပြီးတော့ကျွန်တော်တို့ဒီအောက်က padding တွေပေါ့နော်အဲ့ဒီအောက်က padding တွေကလည်းအကြီးကြီးတွေဆိုတော့စပွဲမှာချထားလိုက်လို့ရှိရင်ဒီကောင်ဖင်လေးလေးနဲ့ထောင်နေတယ်ဆိုလိုချင်တာအောက်မှာ air flow လုပ်ဖို့အတွက်နေရာရတယ်ဆိုတော့ဒီ form factor နဲ့မမျှလောက်တဲ့ air flow မမျှလောက်တဲ့ cooling performance နဲ့မမျှလောက်တဲ့ performance ကိုပေးတယ်ဆိုတော့အဲ့ဒါမှထပ်ပြီးတော့ complement လုပ်ပေးထားတာကဒီကောင်မှာ dedicated GPU နောက်တစ်လုံးပါပါတယ် MSI ရဲ့ GTX 1650 Max-Q ပါ Max-Q ဖြစ်တဲ့အတွက် low power consumption ဘာပဲပြော MX250 လိုဟာမျိုးထက်တော့အများကြီးပိုသားတယ်ဆိုတော့ဒီကောင်မှာ light gaming လုပ်မယ်ဆိုရင်လည်းအဆင်ပြေတယ် GPU intensive workflow တွေပေါ့နော် creative workflow တွေလုပ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်ပြီးတော့
professional တွေအတွက်ကျွန်တော်တို့ Thunderbolt အပေါက်တွေပါတယ်လိုချင်တယ်ဆိုလို့ရှိရင်လည်းဒီဘက်မှာ Thunderbolt အပေါက်2ပေါက်ပါတယ်အဲ့ဒီကနေပဲအားသွင်းလို့လည်းရတယ် 4K monitor ဘာညာချိတ်ချင်တယ်ဆိုလို့ရှိရင်လည်း easy ချိတ်လို့ရတယ် high speed micro SD carry တာလည်းပါတယ်ဆိုတော့အဲ့ဒါလည်း big plus ပဲပြီးတော့ dongle တွေဘာညာမတည်အောင်လို့ USB 3.1 type A တွေလည်းပါတယ်ဆိုလိုချင်တာဒီမှာတော်တော်လေးကို complete package ဖြစ်နေပြီဆိုတော့ဒီကောင်ရဲ့အားနည်းချက်ပါရှိမလဲနည်းနည်းတော့မမျှတသလိုတော့ခံစားရတယ်ဒါပေမဲ့ဒီကောင်ကိုအားနည်းချက်ရှာရတာတကယ်ကိုခက်တယ် okay ဆိုတော့ဒီကောင်ရဲ့အားနည်းချက်ကတော့ဈေးနှုန်းပဲဖြစ်လိမ့်မယ်ဈေးနှုန်းအနေနဲ့ကတော့အများကြီးတက်တာဖို့မမျှော်လင့်နဲ့ MSI ရဲ့ entry level gaming laptop တွေလောက်ကတော့ဈေးတက်တာမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့လိုမျိုး content creator/gamer နှစ်ပိုင်းတစ်ပိုင်းတွေကတော့ဒီ laptop တွေကတော်တော်လေးကိုအဆင်ပြေစေပါတယ်ကျွန်တော်တို့မနေ့ရုံသွားမယ်ဆိုလို့ရှိရင်လည်း gaming laptop ပုံစံကြီးနဲ့လည်းဖြစ်မနေဘူး meeting တွေမှာအဆက်မကွဲဘူး meeting တွေမှာယူသွားလို့ရတယ်ယူသွားလို့ရှိရင်လည်း gaming laptop တွေလိုမျိုး2နာရီ3နာရီနဲ့ battery ကကုန်သွားမှာမဟုတ်ဘူးတစ်နေ့ကုန်ခံမယ်ချွတ်တာသုံးမယ်ဆိုလို့ရှိရင်2ရက်တောင်အသုံးခံလိမ့်မယ်အိမ်ပြန်ရောက်ပြီဆိုလို့ရှိရင်လည်း light gaming လုပ်မလားကိုယ့်ဘာသာကို light photo editing video editing လုပ်မလားအကုန်လုံးအတွက်အဆင်ပြေတယ်မနှစ်တုန်းက prestige ကကြတော့ဘယ်လိုဖြစ်နေလဲဆိုတော့ U series ဖြစ်နေတယ်ဆိုတော့ raw power ဆိုတာထက်သူတို့က efficiency ကိုပို့ပြီးတော့ဦးစားပေးသလိုဖြစ်နေဒါပေမဲ့ Intel ရဲ့ဒီနှစ်အတွက် Comet Lake Core i7 10710U နဲ့ဆိုတော့ဒီ prestige laptop ကတော်တော်လေးကို recommend လုပ်လို့ကောင်းတဲ့ laptop တစ်လုံးဖြစ်သွားပါတယ်လို့ပြောရင်းနဲ့ပဲနောက်နေ့မှတွေ့တော့ပေါ့အားနည်းချက်တစ်ခုတော့ရှာတွေ့ပြီ trackpad ကရမ်းသေးတယ် window hello အရာ camera မပါဘူး keyboard မှာရေးထားတဲ့ overlay font လေးတွေကနည်းနည်းကလေးဆန်တယ်နည်းနည်း gamer ဆန်တယ်ဒါပါပဲဒါလောက်ပါပဲရပြီ hေးမတက်နိုင်ဘူးလေဒီလိုပဲလုပ်ရတော့မှာ